ကျောင်းတိုင်းမှာပိုတွေ့မှုအားထောင်ကနန်းကနေခုဆို400ဝန်းကျင်လောက်ထိကျလာနေပြီးကယောဂါနောက်ဆုံးဆင်တိုက်ပွဲတိုက်ဖို့ပြင်ဆင်နေပြီလို့ရောင်းတိုင်းဝန်ကြီးချုပ်အဖြစ်မင်းငါပြောလိုက်ပါတယ်။ ဒီလိုပေါ်တွင်မှုနော်စတိုင်းကြလာပြီဆိုရင်ထိန်းချုပ်မယ်အဆင့်ကိုဆက်သွားဖို့ပြင်ဆင်ထားတယ်လို့ရောင်းတိုင်းဝန်ကြီးချုပ်အဖြစ်မင်းငါပြောပါတယ်။အခုချိန်ဒီမှာတော့ကပေးနဲ့ပတ်သက်ပြီးကျွန်တော်တို့စစ်ဆေးမှုတွေကိုကြည့်မယ်ဆိုတော့1400လောက်ထိတော့ပေါ်စတစ်ကပေါ်နေတော့မှဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းမှာ900လောက်ကိုကျွန်တော်တို့ကြလာတဲ့အတွက်ကျွန်တော်တို
ဒါကတော့ဒါမှမဟုတ်တော့ပဲဇာယုဥစုံဆိုတော့လည်းကျွန်တော်တို့တိုင်ပြီးဖြစ်ပါတယ်နောက်တစ်ဆင့်ကတော့ကျွန်တော်တို့အခုဝင်ဆက်တွေကိုစနစ်တွေတူတွေကိုရှာပြီးကျွန်တော်တို့ဒီလူနာတွေကိုစစ်ဆေးပြီးတော့ကျွန်တော်တို့ပို့တယ်ပေါ့နော်ဒါစင်တာတွေကိုပို့တယ်ဟိုကုသပေါ်စတစ်လူနာဆိုရင်ကုသရေးစင်တာတွေကိုပို့တယ်ဟိုတယ်ကွာရန်တီးထားမယ်သူတွေဆိုရင်ကွန်မြူနတီဘေးစ်ကွာရန်တီးတွေကိုပို့တယ
တဲ့ covid control လုပ်ဖို့ကျွန်တော်တို့ဟိုဒါကျွန်တော်တို့ညီလန်ရှာမယ်အခြေအနေဖြစ်ပါတယ်ဒါကကျွန်တော်တို့က target area တွေကိုကျွန်တော်တို့ရှာတော့တာမဟုတ်ပါဘူး target area ဆိုတာကျွန်တော်တို့ကကူးစက်သူနဲ့ဆက်ဆက်နေတဲ့သူတွေကိုမှမဟုတ်တော့ကျွန်တော် industry တွေ like ကျွန်တော်တို့ရှာဥပမာကျွန်တော်တို့ hotel ဆို hotel လုပ်ငန်းဝင်တွေမှာအလုပ်လုပ်တဲ့သူတွေအကုန်လုံးကိုကျွန်တော်တို့စစ်ဆေးလိုက်အထည်ချုပ်ဆိုအထည်ချုပ်လုပ်ငန်းဝင်တွေအားလုံးကိုကျွန်တော်တို့စစ်ဆေးလိုက်ပေါ်ပေါင်းပေါ်နိုင်ပါတယ်အဲ့ဒီလူတွေကနမမကြမ်းဖြစ်နေတာလည်းမဟုတ်ဘူးဘာမှဖြစ်နေတာမဟုတ်ဘူးသူတို့အလုပ်တွေလုပ်နေကြတယ်ဒါပေမဲ့သူတို့မှာဒီလို positive ရှိနေလားမရှိနေဘူးဒါကိုစစ်ဆေးပြီးတော့ဒါမြေလံပြီးရှာလိုက်နိုင်တယ်ဆိုရင်ကျွန်တော်တို့ထိနိုင်တဲ့အခြေအနေတစ်ခုကိုနောက်ဆုံးအပြည့်အစုံကျွန်တော်တို့ဒီကပ်ဘေးကိုနောက်ဆုံးအဆင့်တိုက်ပွဲတစ်ခုကိုကျွန်တော်တို့တိုက်ဖို့ကျွန်တော်တို့ပြင်နေပါတယ်အခုချိန်မှာလူနာ9000ဝန်းကျင်လောက်ပဲရှိပြီးတော့လက်ခံကုသနိုင်တဲ့ကရင်ကတော့1000ကျော်ရှိနေလို့လူနာထားနိုင်မှုကတော့နိုင်နေနေပြီမဲ့ကျန်းမာရေးဝန်ထမ်းတွေကတော့တစ်နှစ်နီးပါးတိုက်ပွဲဝင်နေကြလို့ပင်ပန်းနေပြီးကြပြီလို့လည်းဆိုပါတယ်